paper အကောင့်ဖွင့်ခြင်းလို့အခုရေလက်ရှိကျွန်တော်တို့ကထိုင်းနိုင်ငံမှာနေတယ် visa စာအုပ်ဘဏ်အထောက်ထားပေါ့ဗျာ information အကုန်ရှိတယ်လက်ရှိကထိုင်းနိုင်ငံမှာနေတယ် paper အကောင့်ဖွင့်ပြီးတော့ Facebook page အောင်မှာချိတ်ပြီးတော့ online မှာပဲဖြစ်ဖြစ်ပေါ့နော် paper ကိုသုံးပြုချင်တယ်ချိတ်လို့ရလားအသုံးပြုလို့ရလား paper တွေကိုငွေတွေဝင်လာရင်ကောဘဏ်တွေနဲ့ချိတ်ပြီးတော့ထုတ်လို့ရလားပေါ့နော်အခုရဲ့မြင်လေးပြောပြပေးပါပေါ့နော်တချို့ကရတယ်လည်းပြောတယ်တချို့ကလည်းမရဘူးပြောတယ်ပေါ့နော် okay ဒီဗီဒီယိုလေးမှာကျွန်တော် share တဲ့အနေနဲ့ပြောပြပေးမယ်ဒါကျွန်တော်ထိုင်းနိုင်ငံကိုပြောတာနော်မလေးစင်ကာပူဒီလိုနိုင်ငံတွေကတော့ပိုလွဲတယ်နော်သူတို့ဘဏ်တွေက okay တယ်ဒါထားတဲ့ထိုင်းနိုင်ငံမှာလို့ထိုင်းနိုင်ငံမှာကြတော့ကျွန်တော်တို့ဗီဇာစာအုပ်ကင်ပြီးနိုင်ငံခြားသားလူမျိုးတွေကြတော့အခက်အခဲရှိတယ်ဗျဘာအခက်အခဲရှိလဲဆိုတော့ကျွန်တော်တို့တွေကဒီဘဏ်တွေကကျွန်တော်တို့တွေကသုံးညင်နဲ့သုံးလို့မရဘူးအဲ့ဒီဘဏ်တွေမှာ limit ရှိတယ်အခုဒီလိုဘဏ်ဆိုရင်ဗျာနော်ရေခမိခတော့ပေးလို့မရတော့ဘူးနော်ဒါကြောင့်ကျွန်တော်တို့ဒါမဲ့နေရာဒေသတယောက်တည်းမတူကြတာဒါပေမဲ့တရားမှာတယောက်နှစ်ယောက်တော့ရရင်ရမှာပေါ့နော်ကျွန်တော်တို့ဆိုရင်အဲ့ဒီဘဏ်တွေကချုပ်ထားတာဘယ်လိုမျိုးချုပ်ထားလဲဆိုတော့ကျွန်တော်ဘဏ်ကြောင့်ရင်ရှင်းပြမယ်နော်ပြီးမှပေကြောင့်ရင်ရှင်းပြမယ်ဒီဘဏ်ကအရေးကြီးဆုံးပဲကျွန်တော်တို့ကပေအကောက်ကိုကျွန်တော်တို့ဗီဇာစာအုပ်ပေါ့နော်ကျွန်တော်တို့ web permit တွေဒါမျိုးတွေနဲ့ဗီဇာစာအုပ်နဲ့ဒါကျွန်တော်တို့ကပေအကောက်ကိုဖွင့်လို့ရတယ်ပေအကောက်ကတော့ရတယ်ပေတွေကိုဝင်တဲ့ဒေါ်လာကိုကျွန်တော်တို့ဘဏ်တွေကိုထည့်ဖို့အတွက်ခတ်တာဒါကြောင့်ဘဏ်ကြောင့်ကျွန်တော်ရှင်းပြမယ်နော်ကျွန်တော်မှာပေရှိတယ်ဒီခရုံစီဒီအဝါရောင်ဘဏ်လေးကျွန်တော်ဖွင့်တာအဲ့ဒီပေမှာကျတော့ဒေါ်လာ900အထိပဲရတယ်ကျွန်တော်လောက်တော့နေရ900မကဘူးเนาะဆိုတော့ကျွန်တော်နဲ့ပေနဲ့ကအဆင်မပြေဘူးဒါကြောင့်အဲ့ဒီပေကိုကျွန်တော်မသုံးဘူးဒီကောင်ကြတော့ original ဒီအဝါရောင်လေးခရုံစီပေါ့နော်ဒီပန်ဖွင့်တဲ့လူတွေကပေဖွင့်ပြီးတော့တခါလဲချိတ်လို့ရဒါကျွန်တော်မချိတ်လို့ရတာကျွန်တော်ပြောတာနော်ချက်လို့ကျွန်တော်မသိဘူးချိန်မရဆိုတာလေကိုယ့်ရဲ့ဘဏ်တွေကပေနဲ့ချိတ်လို့မရလားဆိုတော့စစ်တဲ့နည်းကိုလည်းကျွန်တော်ပြပြပေးမယ်နော်အယုံလုံးသွားပြီးတော့ပေ Facebook ကောက်မှာဒီပေကြီးဖွင့်ပြီးတော့မချိတ်နေအောင်နော်ကိုယ့်ရဲ့ဘဏ်နဲ့ပေနဲ့ချိတ်လို့ရလားမရလားအရင်စစ်နော်ဘယ်လိုမျိုးဆေးရမလဲဆိုတော့ဒီမှာ screenshot လေးနဲ့ကျွန်တော်ပြပေးမယ်เนาะအဲ့ဒီ screenshot လေးနဲ့ဒါကျွန်တော် SCB ဘဏ်ဘာဘဏ်ပဲဖြစ်အတူတူပဲဒီနေရာပါပြီးသားပဲเนาะ setting နဲ့ကိုသွားပြီးတော့ဘဏ်တွေကြတော့ကျွန်တော်စကားပြောဆိုသိပြောလို့မရအောင် limit ရှိတယ်အောင် policy ရှိတယ်ဗောနော်ဘဏ်ရဲ့ setting နဲ့ကိုသွားပြီးဒီနေရာရောက်သွားလိုက်ဗောနော် okay ဒီနေရာရောက်ပြီဆိုရင်အဲ့ဒီနေရာလေးကိုနှိပ်လိုက်ကျွန်တော်များလေးနဲ့ထောက်ပြဝိုက်ပြတာတွေ့တာအဲ့ဒီနေရာကိုနှိပ်လိုက်လို့ information တွေထပ်ပြီးတော့ဖြည့်လို့ရတယ်ထည့်လို့ရတယ်ဆိုရင်မိတ်ဆွေ information တွေထည့်မျက်နှာတွေပါပြလိုက်ရင်တော့ဒါဆို okay သွား okay ဝိုင်းဆိုပေဖွင့်လို့ရပြီပေနဲ့ဗန်နဲ့ချိတ်လို့ရပြီတကယ်လို့ဒီနေရာကိုလာပြီးတော့နှိပ်လိုက်လို့ဘာမှရှိမလို့အမတိကြီးပြပြီးတော့ပျောက်သွားတယ်ဆိုရင်အဲ့ဒီဗန်ဒီပေနဲ့ချိတ်လို့မရဘူးဒါကြောင့်ကျွန်တော်တို့နိုင်ငံခြားသားတွေပေါ့ဗျာကိုယ့်ကိုမြှောက်ပြီးပြောတာเนาะဒီလိုမျိုးဗန်တွေကင်ဆောင်လာတယ်ဆိုတာဒီဗန်တွေကကျွန်တော်တို့စဖွင့်တွေကတထေးတွေကငွေသွင်းငွေထုတ်နော်လာသာထုတ်ဖို့အတွက်ဟိုလာလို့ဒီလောက်ဒီလောက်ပဲဈေးတောင်ဝယ်လို့မရတော့ဘူးနောက်ပိုင်း limit တွေနဲ့ကျွန်တော်တို့ဗန်တွေကိုပေါ့နော်ဒါတယောက်နဲ့မတူအခုလိုမျိုးဒီစနစ်ကိုသွားပြီးဒီ service ကိုတော့ဖွင့်လိုက်ပြီးသွားပြီဆိုရင်တော့ဘဏ်မှာဒီ service တော့ဖွင့်ပေါ့နော်ဒီ service တော့ဖွင့်ပြီးဆိုရင်ဘဏ်မှာလည်း limit မရှိတော့ဘူး online shopping ကြိုက်တဲ့နေရာကိုဝယ်လို့ရတယ်ရေခမင်းကကြိုက်တာကုန်ချေလို့ရဒီစနစ်ကိုဖွင့်ပြီးပေါ့ဒါပေမဲ့အဲ့ဒီစနစ်ကလည်းခတ်တာမြန်မာတိုင်းကိုမဖွင့်ပေးဘူးကျွန်တော်တို့သူဖွင့်ပြီးကျွန်တော်လည်းတော့ဖွင့်နေတာပဲသူကမြန်မာလူမျိုးဖြစ်တဲ့အတွက်မရဘူးဒီစနစ်ကိုလိုချင်တယ်ဆိုရင်တထေးကိုယ်တိုင်ပါတယ်တထေးလက်မှတ်ထိုးရှုပ်တယ်ပေါ့ဗျာရှုပ်အဲ့လောက်လေးရှုပ်နေကျွန်တော်လည်းမကြိုက်ဘူးเนาะတကယ်တမ်းလည်းဘယ်နဲ့ဖြစ်ဒါပေမဲ့ဖွင့်လို့ရမရတော့ကျွန်တော်ပြပြတာเนาะကျွန်တော်ရဲ့မိတ်ဆွေရဲ့ဘန်စတင်တဲ့ကိုဝင်ဒီနေရာနှိပ်ဒီနေရာကစာပေကမပွင့်ဘူးဆိုရင်ဘန်ရုံးကိုသွားကျွန်တော်ဒီစနစ်ကိုဖွင့်ပေးပါเนาะဘာလိုလဲတတိခေါ်သွားတခါတည်းလို့ဒါဆိုရင်တော့ဘန်ပေပဲနဲ့ချိတ်လို့ရပါပြီအဓိကဒီနေရာနှိပ်လို့မရဘူးဆိုရင်တော့ဒါဘန်နဲ့ချိတ်လို့မရအရင်ဆုံးကိုယ့်ရဲ့ကောက်တမှာစစ်ဘန်ရုံးကိုအရင်သွားပြီဆိုရင်ဒါဆိုရင်ဒီစနစ်ကိုဖွင့်လိုက်ပြီးဘန်ရုံးမှာဖွင့်ပြီးပေါ့ဗျာဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကပေပင်နဲ့ချိတ်လို့ရပြီနော်ပေပင်နဲ့ဘယ်လိုချိတ်ရမလဲဆိုတော့ကျွန်တော်ထပ်ပြောပြရမယ်ဒါဆိုရင်ကျွန်တော်တို့က Facebook ပေးအောင်မှာပေပင်နဲ့ချိတ်လိုက်ပြီးပေပင်နဲ့ချိတ်လိုက်ပြီးဆိုရင်ဒါ Facebook ပေးအောင်မှာအရင်သွားချိတ်လိုက်ရတယ်မချိတ်ဘဲနဲ့လည်းဒေါ်လာမှမရှိဘဲနဲ့လည်းဘဏ်ကချိတ်လို့ရတယ်ပေပင်ကောက်ကိုဖွင့်လိုက်ပေပင်ကောက်ကိုဖွင့်လိုက်ပြီးတော့ကိုယ့်ဘဏ်နဲ့ပေပင်နဲ့အရင်ချိတ်လိုက်โอเคလားအဲ့ဒီဘဏ်ကနဲ့ချိတ်တယ်ဘဏ်ကနဲ့ပဲချိတ်ဘဏ်ဆောင်နဲ့ပဲချိတ်ဗျာနော်ချိတ်လိုက်တစ်ခုနှစ်ခုလုံးနဲ့ချိတ်လို့ရတယ်နော်စောင်းလည်းချိတ်လို့ရကက်လည်းချိတ်လို့ရတယ်ပဲချိတ်တာနဲ့ချိတ်တဲ့နေရာမှာဘယ်လိုချိတ်ရလဲဥမာကျွန်တော်ပေတွေဝင်လိုက်မယ်ပေတွေဝင်ပြီးတော့အကတ်နဲ့ချိတ်မယ်နှိပ်လိုက်တာဘာဘန်လဲသူရွေးခိုင်းကိုကလည်းဘန်ကိုချိတ်မဲ့ဘန်ပေါ့ဗျာနှိပ်လိုက်ပြီးတော့နဲ့အဲ့ဒီဘန်မှာရောက်သွားဘန်အပ်ကိုသွားလိုက်နော်အခုမှဒီပေကနေနှိပ်လိုက်ပြီးဘန်အပ်ကိုသွားဘန်အပ်မှာဘာပေါ်လာမယ်ဆိုတော့မျက်နှာပေါ်လာမယ်နော်ကိုယ့်ရဲ့မျက်နှာပြခိုင်းတော့မယ်အဲ့ကြကိုကအဲ့ဘန်အပ်မှာနော်ပေကလုံးနှိပ်လိုက်ဘန်ချိတ်မဲ့ဆိုရင်နှိပ်လိုက်တာနဲ့ဘန်အပ်ကိုရောက်မယ်ဘန်အပ်မှာမျက်နှာပြလိုက်တာနဲ့ဘာဖြစ်လာမလဲဆိုတော့အဲ့ကိုမျက်နှာပြတာပြီးသွားဒိန်းဆိုပြီးသွားကြီးခဏနေတာနဲ့တင်းဆိုရင်ဒါ size တစ်လုံးဝင်လာမယ် size ကတော့ကိုဘန်နဲ့ကပတ်စံဖြတ်သွားတာနော်ဘန်နဲ့ကကိုမျက်နှာပြပြီးဆိုတာနဲ့ဘန်နဲ့က automatic ပတ်စံဖြတ်သွားတယ်တချို့ကျတော့$2တချို့ကျတော့$3နော်ဒါပတ်စံဖြတ်သွားတော့မကြောက်နဲ့နော်တချို့ဆို4-500လောက်ထိဖြတ်တိုင်းမယ်
နော်ချို့ဆို200 300ဖြတ်တယ်သူကဒေါ်လာဘိုးပေါ့$2ဘိုးဆို$2ဘိုးတွက်ပြီးဘန်ထဲကဒိန်းဆိုဗျာ verify လောက်ခပေါ့ဗျာဒိန်းဆိုဖြတ်သွားပြီးတော့အောက်မှာကုတ်ကလေးတွေပါလာတယ်နော်အဲ့မှာမျက်နှာပြလိုက်တာနဲ့စာရေးဝင်တဲ့ကုတ်ပါအဲ့ဒီကုတ်ကဟိုမှာချိန်နေတဲ့ပေပေကိုပြန်သွားတော့ကွန်ပျူတာပဲဖြစ်ဖုန်းပဲဖြစ်ပေါ့နော်အဲ့ဒီမှာအဲ့ဒီကုတ်သွားထိ verify လုပ်လိုက်သူက verify လောက်ခကို$2ဆိုရင်$2 $3ဆို$3ဘန်ထဲကဖြတ်ပြီးတော့ဘန်နဲ့ပေပေနဲ့ချိန်လိုက်ပါပြီဆိုတော့ verify လုပ်ခိုင်းလိုက်တာ okay ဒါဆိုရင်ဒီပေပေက3ရောက်ဒီပေပေဒီ Facebook မှာချိန်လို့ရပြီ limit ကတော့ကျွန်တော်အတိအကျပြောပြမရဘူးเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်ပေပေနဲ့ချိန်ထားပြီဗျာကျွန်တော်ဝင်တာက$1000ဒါပေမဲ့ပေပေတွေကို900ပဲရောက်တယ်ဒါမျိုးတွေကကျွန်တော်လည်းတော့မဆိုင်ဘူးဒါပေမဲ့ပေပေချိန်လို့ရတော့ပြပြတာကျွန်တော်ကတော့အကြိုက်ဆုံးပြောပါဆိုရင်ပေပေနဲ့ဗန်နဲ့ဆိုရင်ပေပေက online เนาะဟိုထူးဖွင့်တာထူးမန်းနီဖွင့်တာလို့ပေါ့ဗျာပြတ်သွားရင်တော်တော်စကားပြောဖို့ခါထူးမန်းနီကကိုမြန်မာတွေပါရှိလို့စကားပြောတယ်ပေပေကြတော့ဦးမိတ်ဆွေရဲ့ပေပေလော့ချပြန်ဝင်လို့မရဘူးဆိုဘယ်သူစကားပြောဘူးလဲနော်ဘန်ယုံတဲ့ဘန်တဲ့ကောင်းတာကတော့မရှိပါဘူးကျွန်တော်ကတော့ဘန်နဲ့ပဲချိတ်သိချင်တယ်အခုမှဘန်မရှိဘူးဆိုရင်တော့လည်းပေပင်နဲ့ချိတ်ပေါ့နော်ဒါပေပင်ချိတ်ဖို့ချိတ်ပေပင်နဲ့ချိတ်ပြန်တော့လေဘန်ကလိုနေပြန်ရောဗျာနော်ခတ်တာအဲ့ဒါကြောင့်ဘန်လည်းရှိတယ်ဘန်ရှိနေမှပြန်တော့လေပေပင်ကဘာလို့တော့ဘူးလဲအဓိကတော့ကျွန်တော်ပြောတဲ့အဲ့ဒီဘန်ရဲ့အဲ့ဒီ service ကိုတော့ဖွင့်အဲ့ဒီ service ဖွင့်မှာပေပင်မှာချိတ်လို့ရဒါကြောင့်တော်တော်များများပြောနေကြပါထိုင်းနိုင်ငံမှာပေါ့နော်ပေပင်တွေဖွင့်ကြတယ်တချို့ကြတော့ရတယ်တချို့ကမရတော့ရတယ်ဆိုတော့ဆရာကြီးတွေကျွန်တော်ပြောလို့မျိုးဆရာကြီးတွေကတော့အဲ့လိုမျိုးကိုယ်ခက်ခဲကိုဖြည့်ရှင်းလို့တော့တယ်ချို့ကြတော့လိုက်ချိတ်နေတာမရတာတွေကမနေ့ကတယောက်လာတယ်ပေပေကောင်းတဲ့ချိတ်လို့ရတယ်ဆိုလို့ကိုကြီးကျွန်တော်ထိုင်းနိုင်ငံမှာပေပေကောက်ဖွင့်လိုက်တယ်ဖွင့်လိုက် Facebook ပေးရောက်ပြီးမှချိတ်တာတယ်ဟာညီကိုလွယ်လိုက်တာဟောက်ချိတ်ပြီးတော့ဘာနဲ့ချိတ်တာဆိုဘာမရှိဘူးလေတဲ့ပေပေတဲ့ဝင်ပေပေတဲ့ဝင်ပြီးဆိုရင်အဲ့ဒီပေပေတွေကပတ်စံဘာနဲ့ထုတ်ဖို့လဲကျွန်တော်ပြောနော်အဲ့ဒါတော့ဒီသူကလွယ်တော့ပြီးတော့ဖွင့်ချိတ်နေတယ်ဆိုအေးဝါရောအေးဒါမျိုးတွေလည်းရှိတယ်ဗျာနော်ကျွန်တော်ပြပြပေးတာကဒါကျွန်တော်ကကိုတွေ့လောက်တာနော် AI ကိုမေးပြီးတော့လာပြပြတယ်မဟုတ်ကျွန်တော်တို့ထိုင်းနိုင်ငံမှာကျွန်တော်တို့ရွှေ့ပြောင်းနေပေါ့ဗျာကျွန်တော်တို့နိုင်ငံသားတွေပေါ့နော်ပြီးတော့ဆောက်ကန်ဆောက်သားတဲ့လူတွေကကျွန်တော်တို့သုံးတဲ့ဘဏ်တွေကတိတ်ပြီးတော့ဘင်ကောင်းမချင်နဲ့နော်အကုန်လုံးက limit နေပဲသူတို့ချုပ်ထားတာဘယ်လိုမျိုးလဲဆိုဥပမာတစ်ခုပြပြမယ်ကျွန်တော်တို့အသုံးပြုနေတဲ့ဘဏ်ကဘာနဲ့တူတယ်ဆိုတော့ Facebook account အသုံးပြုနေတဲ့တူတယ် Facebook account ဖွင့်ပြီးတော့အသုံးပြုနေတယ် Facebook account မှာသူ့ step မခံထားသလိုမျိုးပေါ့ဗျာကျွန်တော်တို့ရဲ့ Facebook account ဘဏ်ကအားလုံးက limit တွေရှိတယ်ချုပ်တွေရှိတယ်အချက်တွေကိုလို့ချင်လို့လုပ်မရအောင်ဥပမာကျွန်တော်တို့ရဲ့ Facebook account ကိုဒါကျွန်တော်2 step ခံလိုက်ပြီဆိုရင်ဘဏ်ရုံးတွေဝင်ဖို့ထွက်ဖို့အကုန်လုံးပေါ့နော်တော်တော်လေးခက်ခဲတယ်အဓိကဒါမျိုးက2 step ခံလို့မျိုးပေါ့နော်ဒီသဘောတရားပဲကျွန်တော်တို့ဘဏ်တွေမှာလည်းအဲ့ဒီ limit ကထိုင်းနေမှာပဲရှိတယ်ကျွန်တော်တို့မြန်မာလူမျိုးတွေမှာအများသောအဖြစ်က plain ကြီးပါဘဏ်ကိုသူတို့ကြိုက်တယ်လို့မျိုးကစားလို့ရတယ်ကျွန်တော်တို့နော်ဒါကြောင့်ပါကျွန်တော်ဒီဗီဒီယိုလေးမှာဒါကျွန်တော်ရဲ့အတွေ့အကြုံလေးပေါ့နော် share နေနေပြပြတယ်ကျွန်တော်ကတော့ပြမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ limit ရှိတယ်တကယ်လို့ error တက်ရင်ပြောစရာနေရာမရှိဘူးအခုဘန်ယုံမှာပတ်စံဘန်နဲ့မဝင်ဘူးဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့ဘန်ယုံလက်ညှိုးထိုးပြီးတော့ပြုတ်လို့ရတယ်စပွဲခုံပေါ်မှာလက်မှတ်ထိုးစာချုပ်ကျုံနဲ့ဘန်ဒီမှာအလုပ်လုပ်တာပေမှာကဒီလိုမျိုးမျက်နှာချင်းဆိုင်လည်းမဟုတ်ဘူး online နဲ့ကလေတွေကဂျီမေးကောက် verify လုပ်ပြီးတော့ပေကောက်ဖွင့်လိုက်တာနော်တကယ်ဖြစ်ရင်ဘယ်ကောင်းမှပြောစရာမရှိဘူးပြောလို့လည်းမရဘူးဒါကြောင့်ချိန်မယ်ဆိုရင်တော့ကျွန်တော်ရဲ့ account ကို recommend ပေးပါဆိုရင်တော့ဘန်နဲ့ပဲလုပ်ပါဘယ်ဘန်နေကောင်းလဲဆိုတော့ဒီဘန်အကောင်းဆုံးပါပဲဒီဘန်ကတော်တော်ကိုကောင်းတယ်ဗျာနော်ကျွန်တော်တို့နေရာမှာပြောတာတော့ကျွန်တဲ့နေရာမှာမသိဘူးပေါ့နော်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့ဒါမိတ်ဆွေပေအကြောင်းလေးကိုလုံးဝနားလည်သဘောပေါက်မလို့မျိုးလင်းနဲ့ပေတဲ့ကောက်ဖွင့်ပြီးသွားပြီဆိုရင်ပေနဲ့ဘန်နဲ့ချိန်လို့ရလားမရလားကိုယ့်ရဲ့ဘန်မှာစစ်ပါကျွန်တော်ပြောတဲ့နေရာလေးသွားနှိပ်လိုက်လို့ပွင့်ပြီးစစ်လို့ရပြီ okay ပြီဆိုမှပေကောင်းတဲ့ဘန်နဲ့ချိန်ဒါအဲ့ဒီပေတွေက Facebook မှာချိန်ဒါဆိုရင်လုံးဝ100% okay ပါပြီဟုတ်ကဲ့ပါဒါလို့ဆိုရင်တော့ကျွန်တော်ရုပ်ရှင်နားလဲသဘောပေါက်မယ်လို့မျိုးလင်းပါတယ်ကျွန်တော်လည်းအာညောင်းတော့လို့ရတယ်